အဲ့ဒီညမှာဒီဟီဆိုရာကဒါဝင်ကိုပြောတာဖြစ်တယ်ဒါဝင် notice သူသတိထားမိတယ် that many of the plants and animals အဲ့တော့ဘာကိုသူသွားသတိထားမိလဲဆိုတော့အပင်နေတဲ့တတဝါဒီတဲကတော်တော်များများက resemble those ဆိုတာက he had seen on the resemble တာ seen တူတာပေါ့ those he has seen on the South American mainland အဲ့တော့တောင်အမေရိကကုန်းမကြီးမှာသူတွေ့ခဲ့ဘူးတဲ့တတဝါတွေအပင်နေနဲ့ seen တူတဲ့အပင်နေတတဝါတွေကိုသူကအများကြီးတွေ့ခဲ့တယ်ဆိုလိုချင်တာကလုံးဝကြီးကွဲထွက်နေတာမဟုတ်ဘဲနဲ့သူတို့ရဲ့ပုံမှန်တွင်ပြင်နေနဲ့မျိုးစေ့တွေက seen တူတယ်ဒါပေမဲ့တထေရာလည်းတော့မတူဘူးအဓိကတော့ဒီငှက်ဆိုလဲနှုတ်သီးတွေပုံစံတွေပါရင်မတူဘူးဒါပေမဲ့အဲ့ဒီမျိုးစိတ်ကတော့စင်တူတယ်ဒီပုတ်တင်ညိုဆိုရင်လဲသူ့ရဲ့ဒီဖွဲ့စည်းတိဆောက်ပုံကတော့တူတယ်စင်တူတယ်ဒါပေမဲ့သူ့ရဲ့လက်သေးတွေနဲ့တခြားခန္ဓာကိုယ်တချို့အနေနဲ့နေရာတွေမှာတော့သူကကွဲလွဲမှုတွေရှိတယ်အဲ့ဒီတော့သူဆိုလိုချင်တာကဒီကိုလံဘီယာတို့အီကွေဒေါ်တို့ပြီးသွားရင်ဖီရူးတို့မှာလိုမျိုးတောင်အမေရိကဒီကုန်းမကြီးမှာတွေ့ခဲ့ဘူးတဲ့အပင်တတဝါတွေနဲ့သူကစင်တူတယ်ဒီတခြား animals တွေ plants တွေရှိတယ်ဆိုတာကိုသူကသတိထားမိခဲ့တယ်အဲ့နေရာမှာ there were also important difference အဲ့တော့ရေးပါတဲ့ကွဲပြားမှုတွေသူကရှိတယ် between mainland and island organism အဓိကကုန်းမကြီးနဲ့ဒီကျွန်းစုတွေနဲ့တက်ရှိတဲ့ကြားထဲမှာသူကရေးပါတဲ့ difference တွေရှိတယ်အဓိကတော့ကုန်းမကြီးဆိုတာတော့ကျွန်တော်ဒီစားနဲ့သူတို့ရဲ့ဒီစားတောက်တွေကအစားဒီပင်လယ်ထဲမှာရှိတဲ့ဒီအစားအစာတွေကိုစားရတာမဟုတ်ဘဲနဲ့ဒီကုန်းမကြီးပေါ်မှာရှိတဲ့အစားအသောက်တွေကိုပဲစားရတယ်အဓိကကတော့ရေနဲ့သိပ်ပြီးတော့ထိတွေ့နေတဲ့အကောင်တွေမဟုတ်ဘူးအဲတော့ပုံမှန်တိုင်းပဲဒီကုန်းမြီမှာပဲနေတဲ့အကောင်တွေကဒီ mainland မှာနေတာဖြစ်ပြီးတော့ကျွန်းနေမှာနေတဲ့ organism တွေကတော့သူတို့စားတောက်ရတဲ့အစားအစာစားဒီကျွန်းနေမှာပဲရှိတယ်ငါးတွေပြီးွားရင်ရင်ကြီးတွေရေနဲ့ပတ်သက်တဲ့ဟာတွေကိုအများဆုံးစားရတယ်ပြီးွားရင်ရာသီဥတုကလည်းပို့ပြီးတော့ကြမ်းတမ်းတယ်ဒီတော့သူကဒီနေရာမှာ mainland နဲ့ island organization တွေကြားထဲမှာအရေးပါတဲ့ကွဲပြားမှုတွေရှိတယ်။ဥပမာအနေနဲ့ဆိုရင် for example သူပြောထားတာကဒီပုံထဲမှာပြထားတဲ့ iguanas လို့ခေါ်တယ်။ iguanas ကပုတ်တင်ညိုကိုပြောတာအဲ့မှာရှိတယ် on the mainland ဒီတော့ကုန်းမကြီးပေါ်မှာရှိတဲ့ပုတ်တင်ညိုမှာတော့သူက small claws ဆိုတာကသိငယ်တဲ့လက်သေးတွေရှိတယ်။အဲ့ဒီလက်သေးတွေကဘာလုပ်လဲဆိုတော့ that allow them to climb trees သစ်ပင်တက်တယ်to eat leaves ဆိုတာကအရွက်တွေစားတာဒါဆိုရင်ဆိုလိုချင်တာက mainland မှာရှိတဲ့ဒီ iguanas တွေကအဓိကကသူကအရွက်စားတယ်အရွက်စားဖို့အတွက်ဆိုသူတို့သစ်ပင်ပေါ်ကိုတက်တယ်ဒါဆိုရင်အဲ့ဒီသစ်ပင်ပေါ်ကိုသူတို့ခန္ဓာကိုယ်ကိုဆွဲပြီးတော့ကုတ်တွယ်လို့ရလောက်တဲ့အနေထားလောက်ပဲသူတို့လက်သေးတွေကရှိတယ်ဒီတက်ပို့ပြီးတော့အကြီးတွေရှိစရာမလိုဘူးဘာလို့လဲဆိုသူတို့ရဲ့အဓိက mainland မှာစားရတဲ့အစားအစာကအရွက်စားဖို့အတွက်ဆိုရင်သူကသစ်ပင်ပေါ်တက်ဖို့အတွက်လုံလောက်တဲ့လက်သေး size လောက်ရှိပြီဆိုရင်သူတို့ကအဆင်ပြေတယ်ဒါကြောင့်မိန်လမ်းမှာရှိတဲ့ပုတ်တင်ညိုတွေမှာတော့သူကသစ်ပင်တက်ဖို့အတွက်ပဲသိငယ်တဲ့လက်သေးတွေရှိတယ်။ဒါပေမဲ့ on the Galapagos ဆိုတာကအဲ့ဒီခုနကပြောတဲ့ဒီ Galapagos ကျောမှာဆိုရင်တော့ iguanas တွေကဘာတွေရှိလဲဆိုတော့ large claw ဆိုတာကကြီးမားတဲ့လက်သေးတွေရှိတယ်။ဘာလို့လဲဒီလက်သေးတွေကဘာလို့လဲဆိုတော့ to grip ဆိုတာကကုတ်တွယ်နိုင်ဖို့အတွက် wet slippery rock ဆိုတာကဆွဆွပြီးတော့သူကချောနေတဲ့ကြောက်တုံးတွေကိုကုတ်တွယ်ဖို့အတွက်ဆိုလိုချင်တာကဒီ Galapagos ကကျွန်းဖြစ်တဲ့အတွက်သူကရေထဲမှာနေရတာအဲ့တော့ဒီမှာရှိတဲ့ကြောက်တုံးတွေနဲ့ကြောက်သားတွေအကုန်လုံးကရေတိုက်စားမှုကြောင့်သူကရေအများနဲ့စုံနေတယ်ပြီးွားရင် slippery ဖြစ်တယ်အဲ့တော့ slippery ဖြစ်ပြီးတော့ဒီ wet ဖြစ်နေတဲ့ဒီကြောက်တုံးတွေပေါ်မှာကုတ်ွယ်ဖို့ဆိုရင်ကုန်းလမ်းမှာဒီ main လမ်းမှာရှိတဲ့လက်သေးသေးသေးလေးနဲ့သူကမလုံလောက်ဘူးချော်ကြနိုင်တယ်ပြီးွားရင်ကောင်းကောင်း grip လုပ်နိုင်အဲ့တော့ဒီနေရာမှာသူ့ရဲ့လက်သေးတွေကမိန်လမ်းမှာရှိတဲ့အကောင်ရဲ့လက်သေးတွေတဲ့အများကြီးပို့ပြီးတော့ကြည့်ရမယ်။ဒီအောက်ကအပေါ်ကပုံကတော့သူကလက်သေးကသေးတယ်။အောက်က iguanas ကတော့လက်သေးကပို့ပြီးတော့ရှည်လဲရှည်တယ်။ကြည့်လဲကြည့်တယ်။အဲ့ဒီ size လောက်မှသူက wet slippery rocks တွေကိုကုတ်တွယ်နိုင်မယ်။အဲ့တော့သူကအဓိကဘာလို့အဲ့လိုမျိုး wet slippery rocks တွေကိုကုတ်တွယ်လဲဆိုတော့ဘာလို့ကိုလဲ eat seaweeds ပင်လယ်ရင်မော်ရင်ညှိတွေကိုစားဖို့အဓိကကသူတို့ရဲ့ဒီအစားအစာကအရွက်တွေမဟုတ်တော့တဲ့အတွက်သူကသစ်ပင်ပေါ်တက်လို့မရဘူး။ဒါကြောင့်သူကအဓိကကဒီကြောက်တီကြောက်ကြားထဲမှာရှိတဲ့ပင်လယ်ရင်ညှိတွေကိုပဲသူတို့ကအဓိကအစားအစာအနေနဲ့စားတာဖြစ်တဲ့အတွက်အဲ့လိုမျိုးရင်ညှိတွေကိုစားဖို့ဆိုရင်တော့ဒီကြောက်တုံးတွေပေါ်ကနေမချော်ကြအောင်လို့ဒီဆွဆွနေတဲ့ကြောက်တုံးတွေနဲ့ချောနေတဲ့ကြောက်တုံးတွေကိုကုတ်တွယ်နိုင်ဖို့အတွက်သူတို့မှဒီ mainland ကအကောင်ထပ်ပို့ပြီးတော့ကြီးမားပြီးတော့ရှည်လျားတဲ့လက်သေးတွေရှိရမယ်။ဒါကတော့သူပထမဆုံးစပြီးတော့နမူနာပေးတဲ့အကောင်ပေါ့။As Darwin traveled among the Galapagos Islands. တဖြည်းဖြည်းနဲ့သူကကျွန်းစုတစ်လျှောက်မှာသူကခရီးဆက်ခဲ့တယ်။ He also observed ထပ်ပြီးတော့သူကလေ့လာတွေ့ရှိတယ် the similar species of organism.
မျိုးစိတ်တူတက်ရှိတွေက sometimes differ from island to island ကျွန်းစုတစ်ခုနဲ့တစ်ခုလည်းသူကပုံမှန်တွင်ပြင်မတူဘူးအဲ့တော့ဆိုလိုချင်တာကဒီဘက်ကကျွန်းစုမှာတော့ဒီပေါ်များတဲ့စာက seaweed ဖြစ်ခင်ဖြစ်မယ်နောက်တဲ့ကျွန်းစုတစ်ခုမှာတော့တခြားအစားအစာကိုစားရတယ်ဆိုရင်အဲ့တော့အဲ့စားအစာကိုစားဖို့အတွက်သူကဒီသွားတဲ့လမ်းခရီးနဲ့သူအဲ့စားအစာကိုသွားစားဖို့အတွက်သူဖြတ်တန်းကားတဲ့ဒီခရီးလမ်းပေါ်မှာမူတည်ပြီးတော့ဒီအကောင်နေရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံတွေကပြောင်းလဲသွားတယ်။အဲ့တော့ဆိုလိုချင်တာက mainland နဲ့ island နဲ့ပဲသူကမတူတာမဟုတ်ဘူး။ကျွန်း၅ခုရှိတယ်ဆိုရင်လည်းကျွန်းတစ်ခုပေါ်မှာရှိတဲ့အကောင်နဲ့တခြားကျွန်းပေါ်မှာရှိတဲ့အကောင်ကသူတို့ရဲ့ပုံမှန်တင်မြင်နဲ့မတူကြဘူး။အဲ့တော့ကျွန်းစုက၅ခုရှိတယ်ဆိုရင်သူ့ရဲ့တရဝါကသူ့ရဲ့ပုံမှန်တင်မြင်က၅မျိုးဖြစ်နေတယ်။ဘာလို့လဲဆိုတော့ကျွန်းတစ်ခုနဲ့တစ်ခု environment နဲ့သူ့ရဲ့ဒီပေါ်များတဲ့အစားအသောက်တွေပြီးသွားရင်သူ့ရဲ့ဒီရေမြေရာသီဥတုတွေကမတူနိုင်ဘူး။ဒါကြောင့်အဲ့လိုမတူဘူးဆိုရင်ဘာဖြစ်လဲဆိုတော့ပုံမှန်တင်ပြနေမတူကြဘူး။ဒါတော့ mainland နဲ့ island နဲ့မတူသလို island to island လည်းသူကတင်ပြလက္ခဏာတွေမတူဘူးဆိုတာကိုသူကထပ်ပြီးတော့တွေ့ရှိခဲ့တယ်။ဒါကတော့သူကဒီပထမဆုံး iguanas နဲ့ပတ်သက်ပြီးတော့နမူနာပေးထားတဲ့